strong your color mà sao kia mà nó thì mình strong đặc là nó hỏng đấy nó cả cho phát ra rất khó rồi tôi để là hỏi là tôi đi tỉnh chỉ hết mọi người có những chàng một năm tuổi thầm mê rồi ta rồi ta xin đồ với mình đồ là bạn ấy mi chim bị bại amen chào lại đây tên người tên là Nico Monoma đó chào tôi mà anh của mà phía đây kia u hú rồi nên sai nè cao như mình là chào về tôi lo cha đi mà ra vào đi lu sum một cao cao mà đấy ဒီအောင်ဘုရားကျင်းစီစဉ်အားလုံးကိုရှင်လက်သူဆက်ကအနံပါဤစီစဉ်ကိုဘုရားရှင်ကောင်းကြီးပြေးသနာတော်ပါကျွန်တော်လူဝင်ကောက်ခံခြင်းဖတ်ကြမယ်ကောင်းကြမြတ်ကိုဖတ်ပြပါမယ်အလူတော်ဝင်နဲ့ဇဂုတဝုကိုလည်းကောက်ခံပါလိမ့်မယ် ကျွန်တော်ကိုတတ်မှတ်ထားတယ်တန်းတဲ့အချက်ရှိတဲ့မြို့ကိုသာသနာပြုပါလို့ပြောတဲ့ခါကျတော့ရန်ကုန်မြို့ကြီးကကျွန်တော်အဓိကလို့ဖတ်ခဲ့ထားပါတယ်အဲ့တော့ရန်ကုန်မြို့ကြီးကိုအဓိကဥတီထားတဲ့အတွက်ကြောင့်မင်းရှင်သူရန်ကုန်လို့ပြောတယ်လို့ပြောတဲ့ခါကျတော့ကျွန်တော်တဲ့အရာဥတို့ကြီးတွေရဗျာမလို့ဒီနေ့ဒီသတင်းစကားကိုကျွန်တော်ပြင်ဆင်ဖြစ်ပါတယ်ကျွန်တော်စစ်တော်ပြီးတော့ပြင်ဆင်ထားပါ
ကိုအသင်းသူတင်သားတွေဆရာသမားတွေအားလုံးပါဖို့ဖြစ်ပါတယ်ဘုရားရှင်ကလူတွေအားလုံးဟာဘုရားရှင်ရဲ့ကိချင်းမှာပါဖို့ရလိုအပ်တယ်လူတွေအားလုံးကိချင်းရဖို့ဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံမှာဖြစ်တဲ့အသင်းတော်တသမာနေ့အသင်းသူတင်သားတွေကဒီမှာရှိတဲ့တမန်တော်တွေကဲ့သို့စိတ်တော်ရာရှိမလားမသိဘူးရှိကြမရှိဖို့လဲကျွန်တော်စိတ်တော်ပါတယ်ကျွန်တော်ကဒီတစ်ပင်အပြင်မှာလူမျိုးတွေနည်းနည်းခက်တဲ့လူတွေကိုကျွန်တော်သိမသွားချင်ဘူးကျွန်တော်ရဲ့လူမျိုးရေးဝါဒလည်းရှိရှိမယ်စိတ်တော်ထားရတယ်လည်းကန့်တာရှိရှိမှာပေါ့ဒီခိုင်သတိသာနာမရောက်ဘူးပြည်ကျူတမန်တော်တွေကလည်းစိတ်ထဲမှာလည်းလိုပဲတို့ကဘုရားသခင်ရဲ့ကိရိချင်းကတပါးတော့ပြောလို့မလို့။ဘုရားလို့ပြောတယ်။ဒါပေမဲ့ကျွန်တော်လည်းပေါင်းသွားမယ်။ကိုယ့်ရဲ့မိသားစုအမေအဖေမောင်နှမအားလုံးကကိရိချင်းရဖို့လိုပါမယ်။ဆန္ဒရှိပါစေ။ဒီလိုတော့အပတ်လို့။ Okay. တော်ရမှာပေါ့။ငါပြစ်စမ်းချင်းခေါ်လို့ရမှာပါရောနော်။အနာမယ်လာမှာနော်။ဒီလိုဒီမှာလည်းအားလုံးဘုရားကြီးအားလုံးပါကြားကြီးကောင်းကြီးများတောင်းပြီးတော့ဘုရားရှင်ဖို့တော့ပါ။ဒီကိစ္စဆောင်ဘုရားကြီးဘုရားရှင်အနေနဲ့ကြွလာ။အောင်ပါဝင်ပြီနဲ့တော့တာနေကူးဖြစ်စီဝေးရမှာအားဖြစ်တယ်ကြက်ကြောက်လို့မှာခေါ်နေမှာလေMa'am,
ကြီးတော်ငင်သားကောင်းပြည့်ခေါခင်ရည်ဒေါ်ရှင်ပြားပြည့်ရှင်စံပေးတဲ့ကောင်းကြီးဦးရှိမျိုးဖြစ်မှာလက်တွဲပြီးအဖျားရှင်ရှင်မင်းနာတော်ကိုဆင်းရဲတော်တဲ့မောရှင်သူတငယ်တချင်းကိုအေးကနေအားလုံးဒီဝမ်းမြောက်တာဆိုတဲ့ဆိုတော့ဖိတ်ကိုရှင်ပြီးတော့မှာ